မင်းညားကကျွန်တော်တို့ရဲ့အချစ်တော်ရှောင်းမီရနေပြီးတော့သူရဲ့ product အသစ်တွေကိုလောက်ဆုပ်သွားခဲ့ပါတယ်။ iPhone မှာဖုန်းတွေတွေက၃မျိုး accessory တွေက၂မျိုး accessory ဆိုတာကျွန်တော်တို့သူ့ရဲ့ ecosystem မှာပါတဲ့ဒီကျွန်တော်ခြာချံကောင်းတို့နောက်တစ်ခါ나이တော့ပြောတာပါ။ဂျန်တဲ့ဒီဖုန်း accessory တွေကတော့အများကြီးမဆက်သွားတယ်ပေါ့နော်။ဆိုတော့အဲ့မှာတစ်ခုရှိတာကလက်ရှိတို့ရဲ့ကျမကြီးအတွက်ကိုပါဒီရှောင်းမီက ခေတ်ဆိုင်တူမျိုးဖြစ်သွားတယ်။ဒါလည်းဆိုတော့ anti factory ရဲ့ cover တွေထုတ်ပေးလိုက်တာပါ။ဆိုတော့တခြား phone company တွေကနေပြီးတော့အဲ့ဒါမျိုးထုတ်ပေးတယ်လို့ရှင်းရတဲ့ဒီကောင် Xiaomi ကကြတော့ဒါ user တွေက use site တွေဆိုပြီးလုတ်ပြလိုက်တဲ့သဘောပါ။ anti vertigo ရဲ့ဆိုတော့လက်ရှိ covid ဖြစ်နေတဲ့ကာလိုင်းနဲ့ဆိုတာတော်တော်လေးကိုအကျိုးသက်ရောက်သွားမှာပါ။ဆိုတော့အဲ့ဒါတွေတော့ထားလိုက်ပါကျွန်တော်တို့အဓိကအချက်ပြတဲ့ဒီ smartphone သုံးလုံးကြောင့်ကိုကြည့်ကြအောင်ပါ။ဆိုတော့မင်းညကထွက်ခဲ့တဲ့ကျွန်တော်တို့ Mi Candy Lite ရယ် Mi Candy ရယ်နောက်တစ်ခါ Mi Candy Pro ရယ်ကသူတို့မထွက်ခင်မှာအပြင်မှာပေါက်ကြားခဲ့တဲ့ဒီ list တွေ runner တွေ rumor တွေအတိုင်းပဲ camera ဆက်ရက်ကအစပုံစံဒီဇိုင်းကအစလုံးဝတပုံစံနဲ့ထွက်လာခဲ့ပါဒါအားလည်းသူတို့ကိုယ်တိုင်ကိုဒါ leak လိုက်လို့လည်းဖြစ်နိုင်ပါလိမ့်မယ်ဆိုတော့အခါကျတော့လုံးဝတပုံစံနဲ့ဖြစ်တော့ပါတယ်ဟုတ်မှနစ်ကထွက်ခဲ့တဲ့ကျွန်တော်တို့ K20 နဲ့ K20 Pro မြေ Global version တွေကပဲကောင်းလဲထွက်လာလေဆိုတော့ကျွန်တော်တို့က M90 နဲ့ M90 Pro နဲ့ဆိုပြီးထွက်လာခဲ့တယ်ဟုတ်ဒီတစ်ခေါက်မှာကကြတော့ကျွန်တော်တို့ကဒီ K30 Ultra ရဲ့ version ပေါ့နော် global version ထွက်လာခဲ့ပြီဆိုရင်ကျွန်တော်တို့က mi ten t လို့မျှော်မှန်းထားခဲ့ဒါပေမဲ့အဲ့လိုမဟုတ်ခဲ့ဘူးလုံးဝတခြားကြီးဖြစ်သွားခဲ့တယ်။သူ့မှာတုံးထားတဲ့ spec တွေយ៉ាងတော့တော်တော်များများတူနေမဲ့ design ဘိုင်းတွေစက်ရက်ဘိုင်းတွေကတော့တော်တော်များများကွာလာတာကိုတွေ့ရပါတယ်။အဲ့အခါကျတော့အရင်ဆုံးစပြောအောင်ပထမဆုံးစပြောကျင်တာ display ဘိုင်းမှာ display ဘိုင်းမှာကတော့ကျွန်တော် mi ten t နဲ့ mi ten t pro မှာကကြတော့ဒီကောင် 144Hz screen refresh ပါသွားပါတယ်။နောက်ထပ်ပိုကောင်းတာကဘာလဲဆိုတော့ adaptive sync ပါသွားတာပါ။ adaptive sync ဆိုတာကတော့ကျွန်တော်တို့တုံးနေတဲ့ သုံးစာရဲ့ဒီ user tone application မှာ light ပြီးတော့ဒီကော screen refresh ကို light ပြီးတော့ကျွန်တော်တို့ချင်းကြီးပြထားပါအဲ့လိုမဟုတ်နဲ့144 Hz နဲ့သုံးနေမယ်ဆိုရင်ကျွန်တော်တို့ရဲ့ battery consumption ဘိုင်းကပိုပြီးတော့များသွားလိမ့်မယ်အဲ့ဒါကြောင့်မို့ကိုသုံးနေတဲ့ application နဲ့ light ပြီးချင်းကြီးပြတာဥပမာကျွန်တော် video ကြည့်မယ်ဆိုရင်48 refresh နဲ့ကြည့်မယ် streaming ကြည့်တယ်ဆိုရင်30 refresh နဲ့ကြည့်သလိုကျွန်တော် game တွေကစားတဲ့အခါမှာလည်းဒီ144 Hz refresh ရရမယ်ဆိုလို့ adaptive light လုပ်ပြီးတော့ send လို့ပေးတဲ့အတော့ကြောင့်မလို့ တတော်လီကောင်းသားမယ်သူတို့ပြောသားနဲ့အရာပုံစံအရဆိုရင်တခြား reference မြင်းတဲ့ဖုန်းအပြင်နဲ့ရှင်ပြီးသုံးမယ်ဆိုရင်ဒီကောင်းကဘက်ထရီကဒီညဘက်ရောက်သည့်အထီကိုစသုံးဖို့အိမ်ကြိုင်တော့အထီချင်ပြီးလိုပြောလို့ရတယ်အဲ့ဒါကလေးကျွန်တော်လက်တွေ့စမ်းသပ်ကြည့်ပါမယ်တည်ရအောင်ပါအတီကြတော့ပြောလို့မရသေးပါဘူးနောက်ထပ်ပိုကောင်းတော့တခြားကဘာလဲဆိုတော့ကျွန်တော် Direct Sense 3.0ထည့်ပေးလိုက်တာပါအဲ့လက်ရှိအချိန်မှာကျွန်တော်တို့ဖုန်းလေးကိုနေရောက်ကြည့်အောင်မှဒါကို Direct Sense အောက်မှာသုံးတယ်ဆိုရင် Next နည်းတဲ့ဖုန်းလေးကကြည့်ရတာ comfortable မဖြစ်ဘူးတအားကိုတော့အာမျက်စိအယုံဆိုင်ပြီးကြည့်ရတယ် နေရောက်ကြည့်အောင်မှာဓမ္မုံရိုက်မယ်ဆိုရင် screen ကကျွန်တော်တွေ viewfinder မှိနေတဲ့အတောကြောင့်အယုံဆိုင်ပြီးကြီးရတယ်အဲ့ဒါမျိုးအဆင်မပြေဘူးဆိုတော့ဒီတစ်ခေါက်မှာကတော့ကျွန်တော် mid-range version မှာကြာတော့ mid-range ဒီ version မှာကြာအဲ့လိုမဟုတ်ဖ ೇನೆ သူကကောင်းချင်းကြီးပြလိုက်တယ်နေရောက်ကြည့်အောင်မှာတောင်းရအဆင်ပြေအောင်ချင်းကြီးပြလိုက်ဆိုတော့တော်တော်လေးကို writer မြို့ကျွန်တော်ထင်တယ်သူ့ရဲ့ nis ကတော့သူတို့ avanex အရတော့ အရမ်းညစ်စပါတော့တွေ့ရပါပါ။ Okay ပြီးသွားရင်တော့ကင်မရာဆက်တပ်ပိုင်းမှာကင်မရာဆက်တပ်ပိုင်းမှာကတော့ဒီကောင်က10 megapixel သူရဲ့အချက်တော်ဖြစ်တဲ့ဒီ10 megapixel ကိုတုံထားတယ်အဲ့ကောင်ကနေရာမှာတုံထားလဲဆိုတော့ကျွန်တော်တို့ Mi 10T Pro မှာတုံထားယူတော့ပါ။ဒါပေမဲ့10 megapixel ဆိုတာကလည်းကိန်းကိန်းလေးကြီးသွားတယ်။တကယ်ဓာတ်ပုံကတော့ကြီးတတ်မယ်ဆိုရင်ကျွန်တော်တို့64ရို့48လောက်တွန်းနေဆိုရင်တော့မှဓာတ်ပုံကတော့ပုံကျဲကျဲနေရတယ်ဗောညာ။ Aspect ratio အရင်ဆုံးညှို့ကြည့်အောင်ပါ။ Aspect တွေနေရတော့ကျွန်တော်တို့ Mi 10T Pro မှာက10 megapixel main camera ပါတယ်30 megapixel ultra wide ပါတယ်5 megapixel depth sensor ပါတော့ပါတယ်။ သွ S <S ာ <S <S းကြ자စဉ်းစားကြည့်အောင်မဆော့미디어아트မှာကကင်မရာဆက်လက်ကအများကြီးတုံးထားပြန်တယ်ဒီတစ်ခါ meeting time မှာဘာလို့ trivial camera settings ကိုသူ short chat ပြလိုက်တာလဲပေါ့နော်အဲ့ဒီချက်တော့စဉ်းစားရရှိပါတယ်ဟိုဈေးနှုန်းတက်သွားသွားအောင်လို့လားဒါမှမဟုတ်စင်ဖုန်းရဲ့ design mind ကိုအဥစားပြီးထုတ်ရှင်လို့လားပေါ့နော်အဲ့ဒီချက်တော့ပြောတာရှိတယ်သူရဲ့ camera vibe တွေကတော့အများကြီးပါတယ်ကျွန်တော်တို့ဒီ low exposure mode တွေမှာအများကြီးပါတယ်နောက်တစ်ခါ AI sky scale တွေမှာလည်း function တွေအမျိုးစုံပါလာခဲ့တယ် public 2 camera တစ်ခု ਆ ပါလဲဆိုအိတ်ကေဗီဒီယိုရိုက်လို့ရတဲ့အမြင်ကိုသူ့မှာက OS ပါလာတဲ့အတော့ကြောင့်မလို့ကျွန်တော်တို့တခြားဖုန်းတွေမှာလိုမျိုးအိတ်ကေဗီဒီယိုရိုက်ရင် OS ပါပါတဲ့အတော့ကြောင့်မလို့ hand shake ဖြစ်နေတာမျိုးရှိခွင့်နဲ့ stabilize တော်တော်လေးဖြစ်သွားမယ်လို့ကျွန်တော်ထင်မြင်စမိတယ်အဲ့ဒါလည်းကျွန်တော်လက်ထက်ကို handset ရောက်မှာပဲတကယ် detail ဆန်းကြည့်အောင်ပါဒါကတော့ဒီ blind အနေနဲ့ကတော့ black out လဲဆိုတော့ကျွန်တော်မပြောပြနိုင်သေးဘူးဆက်ခါကျတော့အခုနကတော့ data Mi 10T Pro ရဲ့ camera spec ကြည့်ဆို Mi 10T မှာကြာတော့ဘာပါလဲဆိုတော့သူ့ရဲ့ main megapixel ကဒီကောင်64ဖြစ်သွားတယ်ကျန်တဲ့ ကင်မရာဆက်ရနှလုံးအရောမီတန်တီပရိုနဲ့တိမ်မောအောင်အဲ့အခါကျတော့သူ့ရဲ့ကင်မရာဘိုင်းအနေနဲ့ကလည်းတအားကြီးဆိုးရအောင်မဟုတ်ဘောင်းနေတဲ့ထဲမှာပါမယ်လို့လည်းပြောလို့ရပါတယ်။ဆိုတော့ performance ဘိုင်းအရောနှမျိုးလုံးပါကထူးခြားမသွားဘူး။ဘာလို့လဲဆိုတော့အခါကျတော့ Snapdragon 865ကိုပဲတုံးပေးထားတာပဲ။ကျွန်တော်မြှောက်မှန်းမိတာကတော့ဒီ Mi 10T series မှာ Snapdragon 865 Plus ကိုတုံးပေးတဲ့တယ်လို့ကျွန်တော်မြှောက်မှန်းမိပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်အရင်ကတော့အရင်နှုန်းကထွက်ခဲ့တဲ့ Mi 10နဲ့ Mi 10 Pro တော့မှာဒီကောင်865ကိုတုံးထားပေးတာကိုပြီးတော့အရင် Mi 10 Ultra မှာလည်း865ကိုတုံးထားပေးရဲဆိုတော့ ဒီတစ်ခါကကြဘာလို့များဒီကောင်းက Mi 10T series ကို Mi 10T နဲ့10 Pro မှာတော့ 10T Pro မှာတော့မကဒီ865ကိုပြန်သွင်းပေးထားရလဲပေါ့เนาะဆိုတော့ Mi 10T မှာက865ကိုသုံးတာလက်ခံလို့ရပါပြီ။ကျွန်တော်တို့ Mi 10T Pro promotion ပါတဲ့အတွက်ကြောင့်မို့လို့ performance byte ကိုဒီကောင်းကိုနည်းနည်းလေးပို့ပြီးတော့ upgrade လုပ်ပေးတဲ့ね865 plus တော့ဖြစ်နေတယ်လို့ကျွန်တော်ထင်တယ်။အခုထွက်လာခဲ့တဲ့ခါကြတော့မှန်းချင်းနဲ့နှန်းထွက်မကိုက်တလို့ဖြစ်နေပါလေ။အဲ့ဒါကလေသူတို့ဘလို့အကျန်နဲ့ထုတ်လဲတော့မပြောတတ်ပါဘူး။တကယ်လို့တို့က less ရှိပေါ့เนาะ ကျွန်တော်ကြည့်ကြည့်ရသလောက်ကတော့ဒီ Xiaomi ရေထုတ်ခဲတဲ့မြန်မာ series မှာ X5 Plus သုံးထားတဲ့ဖုန်းမရှိသလိုပဲ။ဘာကြောင့်လဲဆိုတော့ထွက်လာကောင်များ series ပေါ့နော် Flagship level series မှာအကုန်လုံးကဒီကောင်က X5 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 density ထုတ်လာခဲ့တယ်။အခု K30 Ultra ကတော့ဒီကောင်က X5 မသုံးခြင်းလို့မျိုး Dynamic series 1000နဲ့ Plus <laughs> ကိုပဲသုံးပြလိုက်တာတို့ဗျ။အဲ့အခါကျတော့ဒီကောင်ရဲ့ X5 Plus ကိုပဲအချိန်မှာသုံးမှလည်း Mi 11မှာသုံးမှလာပေါ့နော်။ Mi 11မှာရောက်တယ်ဆိုလို့ဒီကောင်က X5 ထဲကြိုပြီးတော့ accessory เนี่ยถอดแล้วไอ้เฉยๆอ่ะอะไปเอาได้เลยเหมือนกันดีหนิแท้มาတော့ကျွန်တော်ထင်ね Xiaomi အနေနဲ့ကတော့ X5 Plus ကိုတုံးဖို့တော့အဆင်မရှိလောက်ဘူးလို့ကျွန်တော်ထင်မိပါတယ်။အဲ့တော့တစ်ချက်အနေနဲ့ဘက်ထရီဘိုင်းမှာဘက်ထရီဘိုင်းအနေနဲ့နှလုံးလုံးမှာဘက်ထရီ900 mAh ပါတယ်။ဖတ် charge ခြင်းเนี่ย 32W ပါပါတယ်။အဲ့တော့ခါကြတော့ကျွန်တော်တို့900 mAh ပါတယ်။နောက်တစ်ခါကြတော့ကျွန်တော်တို့ X5 ကိုတုံးထားပြည့်တဲ့အတော့ကျွန်တော်ဒီကောက်အနေနဲ့ကကျွန်တော် daily driver အနေနဲ့သုံးမယ်ဆိုရင်အနည်းဆုံး2ရက်လောက်တော့ခံမယ်လို့ကျွန်တော်ယုံကြည်မိတယ်။ဘာကြောင့်လဲဆိုတော့ကျွန်တော် Mi Ten Ultra သုံးတော့တာမှာ အဲ့လိုခံသေးကြဆိုတော့ဒီကောင် Mi 10T ဒီ 10T Pro မှာလည်းအဲ့လိုခံမှာလို့ကျွန်တော်ထင်ပါတယ်။ဟိုတေချာတစ်ခုကတော့ဒီကောင်ဟိုတားက gaming phone အတွက်မရွယ်ဘူးကျွန်တော်ကညွှန်ပြမိပါတယ်။ gaming ဘိုင်းရကောင်းပေမဲ့သူ့ရဲ့တုံးထားတဲ့ spec အရနောက်တစ်ချက် battery ဘိုင်းရဆိုရင်ဒီကောင်က gaming phone တစ်လုံးမဟုတ်ဖဲနေကျွန်တော်တို့ daily driver အနေနဲ့ပပဆက်ဆက်ရှယ်တုံးလုံးကောင်းတဲ့အမျိုးစားဖြစ်လိုပါ။တေချာတစ်ခုကဒီကောင်လေး wireless charge ပါပါတယ်အဲ့တော့ကြာမလို့တိတ်တော့အထူးကြမ်းတော့ဖြစ်မနေဘူး။ ကျွန်တော်ကလေ wireless charging တော့မသုံးနေကြမှောက်တခါကြတော့ကျွန်တော်တို့ကလေအရေးမကြီးဘူးကျန်တဲ့သူတွေအတွက်လည်းအရေးမကြီးဘူးလို့ပဲကျွန်တော်ထင်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့က Kevin နဲ့ twin ရတာကို wireless တက်ပို့ပြီးတော့သဘောကျလို့ပါဟုတ်နောက်တစ်ချက်ကပါလဲဆိုဒီကောင်ရဲ့ညီအငယ်ဆုံးဖြစ်တဲ့미탠 లైట్ အကြောင်းပါ미탠 లైట్ ကတော့ဒီကောင်ကတော့ second refresh နေတာ 120Hz ဖြစ်သွားတယ် adaptive sync ပါလာတယ်ပြီးတော့အင် patch show လေးကအလေကောင်ရောက်တော့ပါတယ် camera module အနေနဲ့ကတော့ဒီကောင်က64 megapixel main camera ပါမယ်8 megapixel ultra wide ပါမယ် တူမကပါစေ depth sensor နဲ့တူမကပါစေ macro lens ပါလာမယ်ဆိုတော့တေချာတစ်ခုကဒီကောင်က methane t နဲ့လုံးဝဘောနော်ရွေးချယ်လို့မတည့်အောင်လို့ဒီကောင်ကအဲ့လိုမျိုးခွဲထုတ်လာနှမို့ဆိုရင်ကျွန်တော်ပြောတဲ့ခုနက depth sensor တို့ macro လို့သာ5မကပါစေဒီထည့်ပေးလိုက်မှာဆိုရင်လူတွေကရှင်ရတော့မှာဘယ်ကောင်နဲ့ရှင်မလဲဆိုတော့ methane t နဲ့သွားရှင်တော့မှာဆိုတော့သူ ਨੇ ရှင်လို့မရအောင်မလို့ဒီကောင်ကကင်မရာဘက်ကိုနည်းနည်းဝေးရှော့လိုက်တဲ့ပုံမျိုးဖြစ်သွားတယ်ဒါကတော့ Xiaomi ရဲ့ လောက်ွက်တွေပေါ့เนาะ Xiaomi နဲ့ Motorola တခြားကုမ္ပဏီတွေလောက်ွက်တွေဆိုအကုန်လုံးဒီပုံစံတည်းလົງနေကြဆိုတော့ဒါကတော့အပြည့်တော်ပြောလို့မရဘူးပြပြီးတော့ရင်တော့ chip စက်ပိုင်းမှာ chip စက်ပိုင်းအနေနဲ့ကတော့ Wafer 750 G SoC ကိုတုံးထိုင်လို့ပြောလိုက်ရစနပ် Dragon 750ကိုတုံးထားပြတယ်အဲ့လိုကြောင့်မလို့တခြားတစ်ခုကတော့ဒီကောင်းရဲ့ performance spike ကတအားကြီးကောင်းတဲ့အထက်မှာတော့ပါမှာမဟုတ်ပါဘူး daily driver အနေနဲ့သုံးမယ်ဆိုရင်အဆင်ပြေချောချောမွေ့တုံးလို့ရမယ် game ဆိုရင်လည်းအပြည့်အပြည့်ဆော့လို့ရမယ်အဲ့လိုခါကြဒီကောင်းရဲ့ performance က Snapdragon 765အောက်မှာရှိတဲ့အတော့ကြောင့်မလို့ ကျွန်တော်တို့ကဒီကောင်ဒါပုံမှန် daily driver အနေနဲ့သုံးမဲ့ဖုန်းလုံးလိုပဲပြောင်းမထားပါဘူး။ဒါနောက်တစ်ချက်ကပါလဲဆိုတော့ battery battery မှာက4820ပြီးတော့33%နဲ့အဲ့ရခါကျတော့လုံလုံလောက်ရှိတယ်။ပုံမှန်သုံးမဲ့ဆိုရင်အနည်းဆုံးတစ်ရက်ခွဲနှစ်ရက်ကြကြလာကိုအတားလေးသုံးလို့ရမယ်ဆိုတော့အထေချာပါပဲ။ဆိုဈေးနှုန်းလေးအနေနဲ့ကတော့ကျွန်တော်တို့ midland d pro a12 game မှာ965 euro မြန်မာငွေနဲ့6သိန်း2000ဝန်းကျင်။ဒါကအသူတို့ထုတ်ထားတဲ့ကျွန်တော်ဈေးနှုန်းကိုပြပြတာပါမြန်မာနိုင်ငံကိုရောက်မယ်ဆိုရင်တော့အဲ့ထက်ပိုသွားနိုင်တယ်။7သိန်းဝန်းကျင်သွားကြပါလိမ့်မယ်။ Mitandibro 8256ကိ bro, ko, o, a, no nah ု645ယူရ e ိ ko ko ုမြန so e, ်မ so e, no ာင okay? so so e no, so e, no, ွေနဲ့10သိန်းဝန်းကျင်ဆိုတော့တေးကြတစ်ခုပါမြန်မာနိုင်ငံရောက်လာမယ်ဆိုရင်11သိန်းဝန်းကျင်တော့တွားကြနိုင်နေ Mitand T 6128ကိုဒီကောင်465ယူရိုမြန်မာငွေနဲ့ဆိုရင်9သိန်း8000ဆိုတော့ဒီမြန်မာနိုင်ငံကိုအရောက်ဆိုရင်10သိန်းခွဲဝန်းကျင်တော့တတ်ပေါ်ပါမယ်โอเค Mitand T 8256ကို945ယူရိုဆိုတော့မြန်မာငွေက10သိန်းခွဲဝန်းကျင်ဆိုရင်တော့ဒီကိုအရောက်ဆိုရင်နောက်ထပ်9000လောက်ထပ်ပေါင်းလိုက်မယ်ဆိုရင် အာက uh, ုန်တဲ့ငွေကြေးတော့တော့ကြပါမယ်။အယောင်အင်းလေးကတော့ save ရဲ black ရဲ blue ရဲတော့ရမယ်။ပြီးတော့အရင်တော့ mid-range light ရဲ့ဈေးနှုန်းလေးတွေပါ။ mid-range light ကတော့664ကိုမြန်မာငွေ၄သိန်းခွဲဝန်းကျင်ဒါသတို့ခြောက်ညာထားတဲ့ဈေးနှုန်းဒီရောက်မှဆိုရင်တော့ငါးသိန်းကျော်ကျော်လောက်ရှိမယ်။နောက် mid-range light အဲကောင်က6128ကိုဒီကောင်က329ဆိုတော့အခါကျတော့မြန်မာငွေနဲ့ဆိုရင်ငါးသိန်း၅သိန်း၁၀၀၀ဝန်းကျင်လောက်ကျပါဗျ။ဟောဒီရောက်ဆိုရင်ခုနပြောသလိုငါးသိန်းခွဲဝန်းကျင်လောက်တော့တော့ကြပါလိမ့်မယ်။အယောင်အင်းလေးကတော့ အထရန်ဒီ blue ရူပါပယ် papeli grey ရူနောက်တစ်ခါ rouge speed ရူအရာနေနေက၃အောင်ရပါလိမ့်မယ်မနေ့ကဖုန်းတွေ launch store ရဲ့ပွဲမှာဖုန်း၃လုံးနေမကပါဘူးကျွန်တော်နေခိုက်တဲ့ accessory လေးနှစ်မျိုးပါလာပါသေးတယ်အဲ့ကောင်တွေကပါလဲဆိုတော့ 65w feature ချင်းနေကျွန်တော်တို့ mi wash ပါလက်ရှိချိန်မှာကျွန်တော် market ထဲမှာလည်း 65w support ပေးတဲ့ဒီ device တွေထွက်ပါလာတဲ့ခါကျွန်တော်မြီရသူ့ရဲ့ 65w feature ရဲ့မျိုးကိုိတ်ဆက်လိုက်ပါတယ်ကျွန်တော် mi ဖုန်းတွေမှာနေမဟုတ်ပါဘူးတခြား accessory တွေမှာလည်းတွုံးလေရအောင်ဥပမာ ipad တို့ macbook တို့ ชาใหม่พูดกับเราไอ้กองนี้มาแล้วต้งลงยาได้ไอ้ตัวเจ้ามันโดยละอําเภอเปลี่ยนมั้ยหลังจากก็มาเลยสรหมิววอชป่ะก็อย่างน้องก็ทั่วแค่เลยหมิววอชซีรีส์1มาตรงอ่ะติดพี่อามยาแกตุยเอโอยะทุเลปิจีเนี่ยต้งอะไรฟังก์ชันเนี่ยแหละติดพี่อําเภอเปลี่ยนลาแกบอดังแม้ดีตะคောက်มาတော့ไอ้กองนี้โท่ไปแล้วอินฟรุลုတ်ทาได้โลจนเราเห็นแหละวอชก็เลยอวัยนี้เนี่ยขึ้นตัวได้ดีไซน์มันเลยโดยละลานะหลังจากนี้เนี่ยก็มาเลยสรตรุตะคาได้อั้ว้นท้านออนเนี่ย16เยดีดีปอเนาะดาวช็อตต้งลงยาเลยสรสมาร์ทวอชเนี่ยมาไอ้หลอก ခဲနေနိုင်မျိုးကျွန်တော်တခါမှမကြုံသင့်ဘူးပြသေးပါဘူးကျွန်တော်တုံးတဲ့ဒီ GT Watch 2ဆိုရင်တော်မှပဲဒီကောင်က7000လောက်တုံးလို့ရတယ်ဒီကောင်က1600ဆိုတော့နည်းနည်းလေးတော့များနေပြီဗျအာတော်တော်လေးမိုက်တဲ့သဘောလို့ရှိပါတယ်တခြားတော့စမ်းကြည့်အောင်ပြီးတော့အရင်ဗားလဲဆိုတော့ကျွန်တော်တို့ SPO suit dynamic function တော့တခါ exercise ကိုမှ walking နေ့ကိုဒီကောင်118မိနစ်တော့ထည့်ပေးထားတယ်ဆိုတော့ဒါတော်တော်လေးကို function 送လိုက်လို့ပြောလို့ရတယ်မြန်မာစပါပိုင်စေလို့ပဲ suit down มาတယ်အဲ့ဒါဆိုရင်တော့ပို့ပြီးတော့ကျွန်တော်တို့မြန်မာနိုင်ငံနဲ့ဖွဲ့တီဖြစ်သွားပါပါ Okay ဆိုတော့ဈေးနှုန်းအနည်းငယ်ကဒီကောင်ဘယ်လောက်ရှိမလဲဆိုတော့သူက99ယူရိုရှိတယ်ဆိုတော့မြန်ဝင်နေဆိုရင်တော့ပေါက်ဈေးရတသိန်းခွဲရှိပါတယ်ဒါပေမဲ့ဒီရောက်มาဆိုရင်တော့38000 2သိန်းဝန်းကျင်လောက်ပေါက်တာမျိုးလို့လဲကျွန်တော်ခံမှန်းမိပါတယ်ဆိုတော့ဒီဗီဒီယိုလေးကတော့ဗာလဲဆိုတော့ကျွန်တော်မနေ့ကလော့စလို့တွားတဲ့ဒီ Midand T T10T T Pro T Light ကိုဒါ re-tap လုပ်ပေးထားတဲ့ဗီဒီယိုလေးပါဟုတ် conclusion လေး၄နည်းနည်းလောက်ကြကြကြအောင်ပါထွက်ထွားတဲ့ဒီ Midand T နဲ့ Midand T Pro ကို ဒါရှိကျွန်တော်တို့ Xiaomi နဲ့ Redmi ကအရင်ကထွက်ခဲ့တဲ့ device တွေနဲ့ compare လုပ်ကြည့်မယ်ဆိုရင်ဘယ်ကောင်းလဲတွားပြီး compare လုပ်ရအောင်လဲဆိုတော့ K30 Ultra ရှိတယ်နောက်တစ်ခါ Mi 10 Ultra ရှိပါတယ်ဆိုတော့ဒီနေရာမှာ Xiaomi ကဘာလို့မလို့ဒီ Mi 10T နဲ့ Dandi Pro ကိုထုတ်လိုက်တာဒါ Globally Less ဆိုတော့ Global အတွက်ကိုထုတ်လိုက်တာပေါ့နော်အဲ့ဒီအခါကျတော့ကျွန်တော်တို့ရှင်းွေးရမယ်ဆိုရင်ဘယ်ကောင်းလဲကျွန်တော်ရှင်းွေးကြရမှာလဲခုနကကျွန်တော်ပြောခဲ့တဲ့ Mi 10T Pro ဆိုရင်ကျွန်တော်က Midian Ultra နဲ့ရွေးမယ်နောက်တစ်ခါ Midian D ဆိုရင် K30 Ultra နဲ့ရွေးမယ်ဆိုရင်တိတ်ပြီးအများကြီးကြွားချလာမယ်လို့ကျွန်တော်မထင်ပါဘူးတော်တော်လေးကိုရွေးရခံမယ့်အပိုင်တွေပါသူအချင်းချင်းတွေဟာကိုသူပြန်ပြီးတော့ရွေးချေရတာခက်လာတဲ့သဘောမျိုးပါမီးရတဖြည်းဖြည်းချင်းတဖြည်းဖြည်းချင်းနဲ့အဲ့လိုအဲ့လိုလှုပ်လာလေလှုပ်လာလေရွေးချေစရာလေးခက်လာလေခက်လာလေပါဆိုတော့ကျွန်တော်ရဲ့ viewer တွေအရင်ထဲအော်ခုနပြောခဲ့တဲ့ Midian D နောက်တစ်ခါ B10D Pro နဲ့ ဒီတတိအထရာ ਨੇ မိတဲ့အထရာ ਨੇ ဆိုရင်ဖဲကောင်ကိုရွေးချယ်ကြမှာလဲဆိုတော့အောက်ကကုန်မှာဝင်အောင်ဆွနေတော့ကြပါအောင်ဗျအလုံးချိစစ်တယ်ပါလိမ့်မယ်